General smartphone တွေမှာကတော့ OLED panel တွေကျွန်တော်တို့မြင်လာတာတော်တော်လေးကြာနေပြီဒီမှာဆိုလို့ရှိရင်2017ဝန်းကျင်တုန်းက Samsung ရဲ့ဒီ Galaxy S2 ခစ်ပေါ့နော်အဲ့ဒီခစ်ကနေပြီးတော့တော်တော်လေးကြာတော့မှ2019လောက်မှာဖြစ်မယ်ဟုတ်တယ်2019မှာ iPhone 10မှာတော့က Apple က OLED panel ကိုစပြီးတော့ထည့်ပေးလာတာအခုဆိုလို့ရှိရင် mid-range series တွေမှာအစ OLED panel တွေဖြစ်နေပြီပေါ့နော်အဲ့လိုအခြေအနေကိုရောက်နေပြီဒါဖုန်းမှာပဲပြောတာပြဿနာကဒီ laptop တွေမှာကြတော့အခုချိန်ထိကိုIPS LCD panel တွေပဲဖြစ်နေတော့မယ်ဖုန်းတွေမှာဖြင့် OLED သုံးလာတာဟိုးဘဝေသနီတွေက2016လောက်မှာပထမဦးဆုံး OLED ပါတဲ့ laptop ကစထွက်လာတာဒါတော့မှဒီ2022 2023လောက်မှာAsus ကနေပြီးတော့ OLED laptop တွေအများကြီးထွက်လာတော့မှပဲ mainstream ပေါ်ရောက်လာတာလို့ပြောလို့ရတယ်ဆိုတော့ Apple ကအခု OLED မသုံးမင်းနဲ့သူက mini LED ဆိုတဲ့ကောင်သုံးတယ်သူကလည်းပြောမှဆိုတော့ LCD display တစ်မျိုးပဲပေါ့နော် OLED MacBook အခုထိမထွက်လာသေးဘူးဆိုတော့ laptop တွေမှာ Asus လိုမျိုး OEM အနေနဲ့ OLED panel တွေကိုသုံးပေးလာတာအားသာချက်အနေနဲ့ဘာရှိလဲပြီးတော့ Asus ကရောဘာဖြစ်လို့ OLED panel နဲ့ laptop တွေပဲစတိုက်ထုတ်နေတာလဲအဲ့ဒါကိုကျွန်တော်ဒီနေ့ဗီဒီယိုမှာတစ်ချက်ရှင်းပြမယ် Okay TBH Labs နဲ့ကြိုဆိုပါရစေအရင်ဆုံးကျွန်တော်တို့ LCD panel တွေက OLED panel တွေနဲ့အလုပ်လုပ်တဲ့ပုံစံဘယ်လိုကွာလဲဆိုတာကိုမသိသေးတဲ့သူတွေအတွက် intro လေးအရင်ပြောပြမယ် LCD မှာရော OLED မှာရောပုံရိပ်တွေကိုပုံဖော်ဖို့အတွက် pixel တွေကိုသုံးကြတယ် LCD တွေမှာကျတော့ဒီ pixel တွေကိုအလင်းရောင်ပေးနိုင်မှုအတွက်သူကအနောက်ကနေပြီးတော့ backlight တစ်ခုတက်တက်ပေးရတာ pixel တွေကိုယ်တိုင်ကမီးလင်းတာမဟုတ်ဘူး pixel တွေကအရောင်လေးပဲပြထားတာအဲ့အရောင်လေးကိုအနောက်ကနေမီးထိုးလိုက်တော့မှအနီရောင်ကိုမီးထိုးလိုက်ရင်အနီရောင်အပြာရောင် pixel ကိုမီးထိုးလိုက်ရင်အပြာရောင်အစိမ်းရောင် pixel ကိုမီးထိုးလိုက်ရင်အစိမ်းရောင်အလင်းအနေနဲ့ထွက်လာတာOLED panel တွေကကျတော့အဲ့လိုမဟုတ်ဘူးသူက pixel တွေကိုယ်တိုင်ကမီးလင်းတာအနောက်ကနေပြီးတော့မီးထွန်းပေးစရာတက်တက်မလို့ဆိုတော့ကိုယ်ပိုင်မီးသီးလေးတစ်လုံးချင်းစီရတယ်ပေါ့ဗျာအဲ့ဒါကြောင့်မို့လို့အမဲရောင်တွေကိုပြတဲ့အခါမှာဒီ LCD panel တွေမှာအနောက်က backlight ကမီးလင်းနေတယ်မီးခိုးလိုအပြာရောင်လိုအဝါရောင်လိုအဲ့လိုမျိုးအရောင်လေးနဲ့တန်းနေတတ်တယ် panel ပေါ်မှာမူတည်ပြီးတော့ပေါ့နော် OLED panel တွေမှာကျတော့ဒီအမဲရောင်ပြတဲ့အချိန်မှာမဲနေတဲ့နေရာကမီးကိုပိတ်ထားလိုက်ရုံပဲအဲ့ဒါအခြေခံအားဖြင့်အလုပ်လုပ်တဲ့ပုံစံကွာသွားတာကိုပြောပြတာ laptop တွေမှာဆိုလို့ရှိရင် OLED panel တွေပြောင်းသုံးလိုက်လို့ရှိရင်ဘာတွေပိုကောင်းသွားလဲဆိုတော့ပထမဆုံးအနေနဲ့အခုပြထားသလိုမျိုးပဲ LCD panel တွေပေါ်မှာအနောက်က backlight ကြီးရှိနေတော့အမဲရောင်တွေပြတဲ့အခါမှာ OLED panel တွေလိုမျိုး true black မရဘူး OLED တွေမှာကျတော့အမဲရောင်ဆိုတာမီးပိတ်ထားတာဖြစ်တဲ့အတွက်လုံးဝနက်မှောင်နေမယ် true black ဖြစ်မယ်ပေါ့နော် contrast ratio က LCD panel တွေနဲ့ရှင်လို့ရှိရင်အများကြီးပိုကောင်းတယ်ပုံမှန် LCD panel တွေရဲ့ contrast ratio က 1000:1 ပေါ့နော်အဲ့လောက်ရှိတတ်တယ် OLED panel တွေမှာကျတော့ theoretically ကတော့ပြောမှဆို infinity ပေါ့ဒါပေမဲ့လက်တွေ့မှာ 1,000,000:1 အဲ့လောက်ထိရှိတယ်ဒါကအမဲရောင်များတဲ့ဗီဒီယိုဒါမှမဟုတ်နိုင်စီးတွေကိုကြည့်တဲ့အခါမျိုးမှာတော်တော်လေးသိတာတယ်ပြီးတော့မှောင်တဲ့နေရာနဲ့လင်းတဲ့နေရာနဲ့ကြားထဲမှာ contrast ကပိုများသွားတဲ့အတွက်လင်းတဲ့နေရာတွေကလည်းပိုလင်းသလိုမျိုးခံစားရစေတယ်ပုံရိပ်တွေကလည်းပို့ပြီးတော့ပြတ်သားသွားတယ်ဒီ Asus ရဲ့ OLED laptop တွေမှာသုံးထားတဲ့ဒီ Lumina OLED panel မှာ contrast ratio ဆိုလို့ရှိရင်ဒီကောင်က 1,000,000:1 ရမယ် VESA HDR True Black Certified ရတယ်ဆိုတော့ HDR တွေကြည့်မယ်ဆိုလို့ရှိရင်လုံးဝအနှိမ့်ကြတယ်နောက်တစ်ခုက peak brightness laptop OLED panel တွေမှာ peak brightness ကပုံမှန်အဖြစ် LCD panel တွေထက်ပိုများလေးရှိတယ် LCD ကိုသုံးထားတဲ့ laptop တော်တော်များများက peak brightness ကို250 400အဲ့လောက်ဝန်းကျင်လောက်ထိပဲအများဆုံးရတတ်တယ်ဒါပေမဲ့ OLED panel တွေမှာကျတော့900 nits 600 nits လောက်ထိပုံမြင်ရတတ်တယ်အဲ့ဒီချက်က HDR ဗီဒီယိုတွေကြည့်တာတို့ outdoor usage အတွက်သုံးတာတို့မှာအများကြီးပိုအဆင်ပြေတယ်ဒါကျွန်တော် laptop တွေကိုပဲပြောတာနော် OLED ဖြစ်လို့ရှိရင်ပိုလင်းတယ်လို့ပြောတာမဟုတ်ဘူးအဲ့လိုတော့တိုက်ရိုက်သက်ဆိုင်မှုမရှိဘူးဆိုတော့ကျွန်တော်ရှေ့တုန်းကပြောလိုက်တဲ့အချက်နှစ်ချက်က user တွေကို OLED panel ကိုပြောင်းမှုအတွက်အဓိကတွန်းအားဖြစ်စေတဲ့အချက်တွေတတိယတစ်ချက်က low light performance မှာကောင်းတာဒါကလူတွေသိပြီးတော့သတိထားမိကြမှာမဟုတ်ဘူး LCD panel တွေမှာ brightness တစ်ဆုံးထိတင်ထားလိုက်လို့ရှိရင်တော့ image quality ကရမ်းကောင်းနေတယ်ဒါပေမဲ့ brightness ကိုနည်းနည်းလေးပဲထားကြည့်လိုက်မယ်ဆိုလို့ရှိရင်သူရဲ့ contrast တွေ color reproduction တွေမှာ full brightness လောက်မကောင်းတော့တာမျိုးတွေဖြစ်လေရှိတယ်တချို့ LCD panel တွေမှာဆိုရင် lowest brightness မှာ DCI-P3 color space ကို 11% လောက်ပဲကျန်နေဆိုတာမျိုးတောင်ရှိတယ်ဆိုတော့ပုံတွေက washed out ဖြစ်နေတတ်တယ် washed out ဖြစ်တယ်ဆိုတာအပြပုံရိပ်တွေပြပြတသားမဟုတ်တော့ဘဲနဲ့ဖြတ်တော့ဖြစ်နေတာပေါ့အဲ့ဒါမျိုးပြောတာအခုရှင်းပြထားသလိုမျိုးပေါ့ဒီ OLED panel တွေမှာကျတော့ brightness ကို short လိုက်လေ color reproduction တွေ contrast တွေမှာတွားပြီးတော့မထိခိုက်ဘူးဆိုတော့ low brightness မှာလည်းကောင်းကောင်းမွန်မွန်ကြည့်လို့ရနေတော့မယ်အထူးသဖြင့် Asus ရဲ့ Lumina OLED laptop တွေမှာ low brightness မှာတော့မှ color reproduction ကိုကောင်းကောင်းထိန်းထားနိုင်တယ်နောက်တစ်ချက်ကကျတော့ LCD panel တွေထက်ဒီ OLED panel တွေက response time အများကြီးပိုမြန်တဲ့တစ်ချက်ပြောမယ်ဆို response time မြန်မှပဲဒီ action movie တွေကြည့်တာမျိုးပဲဖြစ်ဖြစ် Fortnite တို့ Counter Strike တို့လိုမျိုး competitive game တွေဆော့တာမျိုးပဲဖြစ်ဖြစ်လှုပ်ရှားနေတဲ့အရာဝတ္ထုတွေကိုသူကဝါသရမျိုးမဖြစ်ဖဲနဲ့ကြီးကြီးလင်းလင်းမြင်ရမှာမဟုတ်လို့ရှိရင်သူက ghosting ဆိုတဲ့ကောင်ဖြစ်တယ်
action တွေကိုသေချာမမြင်ရတော့ဒီ typical LCD panel တွေရဲ့ response time က3 millisecond လောက်ကနေပြီးတော့10 millisecond လောက်ထိရှိလေရှိတယ် OLED တွေကကြတော့သူက near instant ပဲသူက 0.2 millisecond လောက်ပဲရှိတတ်တယ်ဆိုတော့ average LCD panel တွေထက်ဒီကောင်ကအဆ50လောက်ပိုမြန်တယ်ဆိုတော့ action game တွေဆိုတာပဲဖြစ်ဖြစ်เนาะ game မဆော့နေဘူးဆိုရင်တော့မှပဲ website တွေမှာ scroll မြန်လောက်တာတို့စာတွေရုပ်ရှင်တွေဓာတ်ပုံတွေအဲ့ဒါတွေကိုမြန်ဒီဖက်ဆိုပြီးရွှေ့လိုက်ရင်တို့အဲ့လိုရှင်းရှင်းလင်းလင်းပြပြသားမြင်ရမယ် responsive ဖြစ်တာတော်တော်လေးသိတာတယ်အထူးသဖြင့် touch panel တွေမှာဆိုလို့ရှိရင်အဲ့ဒါကိုပိုခန်းစားလို့ကောင်းတယ်နောက်ဆုံးတစ်ခုက color accuracy နဲ့ coverage နဲ့ပိုကောင်းတာ backlight ကိုမျှပြီးတော့သုံးရတဲ့ LCD panel တွေထက်ဒီ pixel တစ်ခုချင်းစီအတွက်ကိုယ်ပိုင်အလင်းတစ်ခုရထားတဲ့ OLED panel တွေကcolor space ပိုကျကျရတာတော့တိတ်ပြီးတော့မထူးဆန်းဘူး laptop တွေရဲ့ LCD panel တွေမှာ 65% ကနေပြီးတော့ 100% sRGB လောက်ထိအများဆုံးတွေ့ရမယ် OLED တွေမှာတော့ 100% sRGB လောက်ကနေစတာများတယ် Asus ရဲ့ဒီ Lumina OLED တွေမှာဆိုရင်ဒီကောင်က 133% sRGB ရဲ့ 100% DCI-P3 coverage ရဲ့ရမယ် color accuracy အတွက်မှာဒီကောင် delta E value less than 1 ရအောင်ချိန်ပေးထားမယ်ဆိုတော့ content creator တွေဆိုလို့ရှိရင် laptop ဝယ်ပြီးတာနဲ့ဘာမှတိတ်လုပ်စရာမလိုဘဲနဲ့ out of the box edit လုပ်ရုံ color grade လုပ်ရုံပဲဆိုတော့ခင်ဗျားကဒီ color accuracy အကြောင်းနဲ့ color space တွေအကြောင်းကိုမသိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ link ထဲမှာ video လေးထည့်ထားတယ်အဲ့ဒါကိုကြည့်လိုက်အဲ့ဒါဆိုရင်ရှင်းရှင်းလင်းလင်းသိသွားလိမ့်မယ် okay ဆိုတော့ OLED တွေရဲ့အားသာချက်တွေတော့သိပါပြီရဲ့နော်အားနည်းချက်ကဘာရှိမလဲတေချာတခုကတော့ဈေးကြီးတာဖုန်းတွေရဲ့6လက်မ display သေးသေးလေးမှာတော့မှ OLED panel ပါရင်ဈေးများတယ်ဆိုတော့ laptop တွေလိုမျိုး display အကြီးကြီးတွေမှာ OLED panel ထည့်ဖို့ကကုန်ကျစရိတ်ကတော်တော်လေးများတယ်အဲဒါကြောင့်မလို့ OEM တွေကဒီ high end laptop တွေမှာပဲ OLED panel တွေထည့်သုံးပြီးတာဒါပေမဲ့ Asus က budget line နဲ့ဖြစ်တဲ့ VivoBook Go လိုမျိုးဒေါ်လာ600ဝန်းကျင်တဲ့ laptop မှာတော့ OLED panel ကိုရအောင်သူတို့ထည့်ပေးထားနိုင်ပြီထည့်ပေးထားတဲ့ panel ကလည်းသူ့ဈေးနဲ့သူတော်တော်လေးကောင်းတယ်မစုပ်ပြတ်နေဘူးဆိုတော့ဒီအချိန်က OLED laptop တွေလိုချင်တဲ့ customer တွေအတွက်တကယ်မိုက်တဲ့အချိန်ကိုရောက်လာနေပြီကျွန်တော်စိတ်ထင် Asus ကဒီလိုဈေးတန်းမှာဒီလို OLED ထည့်ဖို့အတွက်ကိုအမျက်တောင်သူတို့ short ယူရလိမ့်မယ်လို့ထင်တယ်တခြားဘယ် manufacturer မှထည့်ပေးတာမတွေ့ရသေးဘူးဒီဈေးတွေမှာဆိုရင်ပြောတာပေါ့နော်ဆိုတော့ OLED အရွေ့ကိုသူတို့ဥဆောင်နေတယ်ပေါ့နော်အဖြစ်အောင်သူတို့လုပ်နေတာလို့ခံစားရတယ် okay အားနည်းချက်နောက်တစ်ခုက LCD panel တွေလိုမျိုးဒီကောင်က high refresh rate panel တွေဖန်တီးဖို့မလွယ်ဘူးလက်ရှိအချိန်မှာဒီ LCD panel တွေမှာ 120Hz ထက်များတဲ့ 144Hz 160Hz 240Hz 360Hz အထိကျုံးနေပြီဆိုပေမဲ့ OLED panel တွေမှာအများဆုံး 240Hz ပဲရှိအောင်မယ်။ဒါကြောင့်မို့လို့ high refresh rate ကိုမဖြစ်မနေလိုတဲ့ competitive gamer တွေအတွက်က LCD panel နဲ့ပဲနှစ်ပါးသွားနေရအောင်ပါပဲ။ဒါပေမဲ့လည်း response time မြန်တဲ့ကိစ္စကလည်းရှိသေးတယ်ဆိုတော့ဘယ်ဟာပိုအရေးကြီးလဲဒါစမ်းကြည့်လိုက်ပါဗျာဒီလားဒါ theoretically ကိုပြောပြတာ OLED panel တွေရဲ့မဟာရန်သူနော်အကြီးမားဆုံးအားနည်းချက်ကတော့ burn-in ဖြစ်တာအဲ့ဒီကိစ္စကြောင့်ပဲ OLED တွေကိုဝယ်ဖို့အတွက်ကိုလူတွေကလက်တွန့်ကြတယ်ပေါ့နော်ဘလောက်ပဲ technology တွေကောင်းလာပြီး burn-in ဖြစ်တာနည်းသွားပြီလို့ပဲပြော risk ကတော့ရှိနေတော့မယ် pixel တွေကို automatic နေရာရွှေ့ပေးတဲ့ burn-in prevention software တွေနဲ့ဖြည့်ရှင်းပေးတာမျိုးရှိပေမဲ့အချိန်ကြာလာတဲ့အမျှ LED တွေကတက်တန်းကုန်လာတာကတော့ဖြစ်မှာပဲဒါတော့တဘာဝပဲပေါ့နော်အဲ့တော့အဲ့ဒီအတွက်ကို Asus က OLED care ဆိုတဲ့ warranty ကာလအတွင်းမှာသူတို့ burn-in ဖြစ်လို့ရှိရင် panel ကိုအလကားလဲပေးတာမျိုးတွေလုပ်ပြီးတဲ့ program တွေရှိတယ်မြန်မာနိုင်ငံမှာတော့အခုလောလောဆယ်မရှိသေးဘူးမကြခင်လာလိမ့်မယ်နောက်ဆုံးအားနည်းချက်ကတော့ OLED panel တွေက battery ပိုစားတာ True Black ရတာက LCD panel တွေထက်ဆိုင်ရင်အမဲရောင် content တွေပြတဲ့အချိန်မှာ battery စားပိုတက်တာလေဆိုပေမဲ့တကယ်တမ်းပြန်တွက်ကြည့်လိုက်လို့ရှိရင် average ပေါ့နော်တခုခုသုံးနေရင်တခြားအရောင်တွေပြနေတာပဲများတာ哦ဆိုတော့အမဲကလွှဲရင်တခြားအရောင်တွေမှာ OLED panel ရဲ့ battery စားနှုန်းက LCD panel တွေထက်ပိုများတယ်အဲ့ဒီအတွက် Asus က target mode ဆိုတဲ့ကောင်ထည့်ပေးထားတယ်အဲ့ဒါဖွင့်ထားလို့ရှိရင်အပေါ်ဆုံးကိုသုံးနေတဲ့ Windows ကိုပဲလင်းပေးထားပြီးတော့ကျန်တဲ့နေရာတွေကိုအခုပြထားသလိုမျိုးမှိန်ပေးထားတာမျိုးရှိတယ်ဒါပေမဲ့ပြဿနာ full screen နဲ့သုံးလိုက်ရင်ဘာမှမထူတော့ပြန်ဘူးအဲ့ဒီဘောက်တော့ရှိတယ်ဆိုတော့အဆုံးသက်ပြောရရင် OLED panel တွေကခုပြောပြသွားတဲ့အားသာချက်အားနည်းချက်တွေရှိတယ်ဒါပေမဲ့ overall မှာ LCD panel တွေထက်တိတိတသားပိုကောင်းတဲ့ user experience ကိုကတော့ပေးနိုင်နေတော့မယ်အဲ့ဒါကိုသိတဲ့ Asus ကလည်းသူ့ရဲ့ laptop lineup အကုန်လုံးနှီးပါမှာ OLED panel တွေနဲ့အစားထိုးဖို့ကိုစူးစမ်းလာတာလည်းတိတ်တော့မထူးဆန်းဘူးကျွန်တော်သာဆိုလဲနောက်ထပ် laptop တစ်လုံးဝယ်ဖို့ဆိုလို့ရှိရင်ဈေးနှင်းနဲ့ပို့ပေးပြီးတော့ OLED panel နဲ့ laptop ကိုပဲရွေးပြဖို့ပုံများတယ်ဆိုတော့ခင်ဗျားတို့ရော laptop panel တွေမှာ LCD ကနေ OLED ဘက်ကိုရွေးလာတာကိုဘယ်လိုမြင်လဲသဘောကျလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နားနေမတည်တော့